အားလုံးကနေကတော့ကျွန်တော်အခုတော့ပြတောင်းတဲ့ဗီဒီယိုဖိုင်လေးကတော့ကျွန်တော်တို့ free internet လာခြင်းလားဆိုတော့အပိုင်းသုံးဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကျွန်တော် live ရှာကြည့်တဲ့အချိန်မှာဒီ24 clean injector ဆိုတဲ့ဟာလေးနဲ့ကျွန်တော်တို့ကသူပေးထားတဲ့ file လေးနဲ့ပါနဲ့အဲ့ဒါထည့်လိုက်လို့ရှိရင်ကျွန်တော်တို့ internet ရမယ်ဆိုတော့ကျွန်တော်တို့ဒါလေးကိုတကယ်တမ်းရမယ်စစ်ကြည့်ရအောင်စစ်ဖို့အတွက်ကျွန်တော်ဒီကနေပြီးတော့ပထမဆုံးကျွန်တော်ရဲ့ mind ထဲဒီဒုတိယမောက်ကတ်ကိုထည့်လိုက်တယ်ကျွန်တော်ဒုတိယမောက်ကတ်ကဒီဟာကတ်အသက်ပဲစီလို့နေပါနဲ့ဆိုတော့ကျွန်တော်ဒီကောင်ကိုကျွန်တော် online file နဲ့ဒီ mind ထဲကနေပြန်ပြလို့ရှိရင်ကျွန်တော်မိတ်ဆွေစစ်တာတဲ့အတိုင်းပဲသူရဲ့ mind ထဲတည်ရမှာကျွန်တော်ရဲ့ဘေးဘလောက်ရှိတယ်မှကြည့်တယ်နော်။ Okay အဲ့ဒါဆိုရင်ကျွန်တော် data 0အတန်0အထူး promotion 0ဘာ point မှလည်းမရှိဘူးဘာမှလည်းမရှိဘူးဆိုတော့ဒီကနေကျွန်တော်စမ်းကြည့်မယ်။စမ်းဖို့အတွက်ကိုသူကပြောတာကကျွန်တော်ဒီ internet ဖုန်းမိတဲ့အချိန်မှာဒီ24 clean inject ဆိုတာလေးကိုဖွင့်လိုက်ပါ။ Okay ကျွန်တော်တို့ကဒီမှာဒီကိုရောက်သွားပြီဆိုလို့ရှိရင်သူပြောတာကဒီကျွန်တော်တို့ဒီ if you on site လေးနေရာပါလေ။ဒီ if you on site လေးနေရာမှာကျွန်တော်တို့ down ထားတဲ့ file တွေကိုထည့်ရမယ်လို့ကျွန်တော်ပြောတယ်။ Okay အဲ့မှာကျွန်တော်ထည့်လိုက်မယ်။ဒါလေးကိုနှိမ့်မယ်။ရလို့ရှိရင်ဒီအပေါ်ဆုံးကဒီညမှာပါဗျာဒီညမှာကျွန်တော်တို့က input ဆိုတဲ့ဟာလေးကိုကျွန်တော်တို့ကထည့်ရမယ်အဲ့ဒါလေးနှိမ့်ကြမယ်နော်ဒီကျွန်တော်ဒါလေးနှိမ့်လိုက်မယ်ဒီမှာကျွန်တော်ကထည့်မယ်ဆိုလို့ရှိရင် allow only one ဒါပဲပြလိုက်မယ်အဲ့မှာကျွန်တော်တို့က download ထဲမှာရှိမယ် okay ရှိတယ် download ထဲမှာ download ထဲမှာကျွန်တော်ကတွေ့ရှိရ download တဲ့ခါကဒီကျွန်တော်ဒီ file လေးတစ် file ကိုထည့်ကြည့်မယ်နော်ပထမဆုံးဒီမှာ5 file ရှိတယ်5 file ကိုမှကျွန်တော်ဒီပထမဆုံး file တစ် file ကိုကျွန်တော်စမ်းထည့်ကြည့်မယ်ကျွန်တော်တကယ်တော့မရခင်တော့ file နဲ့ထည့်ပြပြပါမယ်ကျွန်တော်ဒီ account လေးနှိမ့်လိုက်မယ် okay ဒါဆိုလို့ရှိရင်တော့ input successfully လို့ကြာပြီနော်အဲ့ဘယ်စားဘူးဒီလိုပြပြဆိုတော့ကျွန်တော်တို့ကဒီမှာဒီဒါလေးကိုစတက်နေပြီးတော့ဒီစတက်လေးကိုနှိပ်ပြီးတော့ကျွန်တော်တို့ကရမယ်ဆန်းကြည့်ပါနော်ဒီကောဒီမှာ connecting ပြလိုက် disconnecting ပြလိုက်ဖြစ်နေတယ်ဗျ expire ဖြစ်နေတယ်လို့ပြနေတယ် okay expire ဖြစ်နေတယ်ဆိုတော့ကျွန်တော်တို့ကဆက်ဆက်ဖို့မဖြစ်ဘူးနော်အဲ့ချိန်မှာတော့ကျွန်တော်တို့ကပြောတယ်လို့တကယ်တော့လုပ်ရမှာလားကျွန်တော်ဆန်းကြည့်လိုက်မယ်โอเคဒါလေးက resume နေတာဖြစ်မှာဆိုတော့ကျွန်တော်တရားရောက်ကိုဝင်ကြည့်လိုက်မယ်နော်တရားရောက်ကိုဝင်ကြည့်လိုက်မယ်ဆိုတော့တက်ထိုက်โอเคမရဘူးမရဘူးဆိုတော့ဒီကောင်က resume နေတယ်ကျွန်တော်တို့ internet ရတာမဟုတ်သေးဘူးโอเคဒီကဆက်လို့ရှင်လည်းမရတော့ဘူးဒီမှာမတိမတကယ်လို့အများကြီးဝိုင်းချိန်မယ်ဆိုလို့ရှင်လည်းဒီမှာ automatically log out ဖြစ်သွားမယ်မပြနိုင်လားဆိုတော့ဒီကောင်လည်းမရဘူးမရဘူးဆိုတော့ကျွန်တော်တို့ဒီကောင်ကိုဆက်တောင်းလိုက်မယ်โอเคအဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာသူပြခဲ့တဲ့ဟာကသူစီမှာဆန်းပြတာကသူ့ဗီဒီယိုဖိုင်ကရရတယ်ရတယ်ဆိုပေမဲ့သူကပြခဲ့တာကနိုဝင်ဘာ14ရက်ကနေပြခဲ့တာဖြစ်တယ်ဒီနေ့ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဒီနိုဝင်ဘာ22ရက်ဆိုတော့တပတ်ပဲကြာအောင်မယ်ပေါ့နိတပတ်ပဲကြာအောင်မယ်ဆိုပေမဲ့သူ့ရဲ့ limit ကသူက maximum user 2ယောက်ပဲရမယ်အထက်များရင်မရဘူးဆိုတဲ့သဘောဖြစ်နေတာပေါ့နိဆိုတော့ကျွန်တော်ဒီဆန်းပြတဲ့ဗီဒီယိုဖိုင်လေးမှာသူ့ဟာကဂျင်းမဟုတ်ပင်မဲ့သူပြတဲ့ log file ကမိတ်ဆွေတို့အနေနဲ့ဆန်းပြီးတော့တုံးကြည့်ချင်တော့တုံးကြည့်ပါဒါပေမဲ့ကျွန်တော်တုံးရချင်မှာဒီလိုမျိုးမဂျီမန်ယူဇာပြနေတာဖြစ်တဲ့အတွက်ကြောင့်မလို့တိုက်ဆိုင်မှုတို့တရားရောမတုံးတဲ့အချိန်မှာကိုကလော့ရင်ဝင်တဲ့အချိန်မှာတော့ရနိုင်မယ်ဒါပေမဲ့အခုအချိန်မျိုးမှာကျွန်တော်တို့ပုံမှန်ယူဇာတွေတုံးနေတဲ့အချိန်မျိုးမှာတုံးမယ်ဆိုရင်တော့ခက်ခဲဖြစ်နိုင်တယ်ဆိုတဲ့အကြောင်းနဲ့မိတ်ဆွေတို့လည်းတုံးနေတာမတုံးနေတာမိတ်ဆွေတို့ကမှတ်တည်တယ်ဒါပေမဲ့ဒီ file ကသူ့ဟာကဂျင်းမဟုတ်တော့လဲအင်တာနက်တုံးရတာအဆင်မပြေဘူးဆိုတဲ့အကြောင်းကျွန်တော်ပြောနေတဲ့ဒီ video လေးကတော့ဒီမှာပဲဆက်သွားပါမယ်အားလုံးကြည့်ကြပါမယ် Okay ကျွန်တော်ဒီ file မှာဒီ video မှာကြတော့ကျွန်တော်ဒီ file လေးအဲ့တော့5 file ပါနောက်ထပ်5 file ကိုကျွန်တော် YouTube channel တစ်ခုကနေပြီးတော့သွားထောင်းလိုက်တယ်။သွားထောင်းလိုက်တဲ့ဟာကိုကျွန်တော်ဒီမှာ input လုပ်လိုက်တဲ့အချိန်မှာကျွန်တော်ဒါတော့ရတဲ့ဟာဖြစ်တဲ့ကြောင့်ရတဲ့ channel ဖြစ်တဲ့ကြောင့်ကျွန်တော်ဒီ link လေးကိုကျွန်တော်ကဒီ video ရဲ့အောက်မှာသူ့ရဲ့ link လေးကိုထည့်ပေးထားမယ်။ဒီ Jay Win ဆိုတဲ့ဒါကျွန်တော်မြန်မာပဲနော်။ဒီအောက်ကသူ့ရဲ့ YouTube channel လေးလည်းပါတယ်။ဒီ Jay Win ဆိုတဲ့ကျွန်တော်တို့ channel ရတင်ထားတဲ့ဟာလေးကသူကသူ့ video ဖိုင်မှာကျွန်တော်နောက်ထောင်းကြည့်တာတော့ဒီ file ကကျွန်တော်တို့တစ်ပတ်သုံးလို့ရမယ်ပေါ့လေ။တစ်ပတ်သုံးလို့ရမယ်သူ့ရဲ့ဥစ္စာက။ဒါပေမဲ့ကျွန်တော်တို့ဒီဒါလေးကိုသုံးတဲ့အချိန်မှာကျွန်တော်ဒီဥစ္စာမှာဒီပင်ရုံကြီးကြီးပေါ့ပင်ကလေရကြောင်းနေတဲ့အချိန်မှာလည်းနည်းနည်းတောင်းရတာမကောင်းတာမျိုးတွေဖြစ်တတ်တယ်။ဒါပေမဲ့လည်းကျွန်တော်စမ်းကြည့်တာတော့ဒီ internet ရတယ်။ဥပမာအခုကျွန်တော်ဒီ Facebook ပေါ့လေ။ Facebook ဆိုလို့ရှိရင်ကျွန်တော်ဒီ Facebook ရဲ့ဥစ္စာတွေတွက်ကြည့်တဲ့ဆိုပေမဲ့အရင်ကြီးလည်းမကောင်းနိုင်မှကျွန်တော်ဒီမှာမစင်ညာလေးတွေမှာစိုက်နေတယ်။ဒီလူတွေကိုကျွန်တော်စမ်းပြီးတော့ဥမာတရားမတူရှိတယ်ဆိုတော့ကျွန်တော်စမ်းပို့လိုက်တာရောက်တယ်နော်မက်ဆေ့ရောက်တယ်ဆိုတော့ဒီကောင်ကလုံးလုံးတယ်ကျွန်တော်တို့ free internet သုံးဖို့အတွက်အဆင်ပြေတယ်ကျွန်တော်ဒါကတော့မှုတော့လိုက်တော့စမ်းပြလိုက်မယ်okay ဒါဆိုလို့ရှိရင်ကျွန်တော်ဒီသူပေးတင်ပေးထားတဲ့ file လေးကအလုပ်လုပ်တယ်ပေါ့လေကျွန်တော်တို့ဒီ file လေးကအလုပ်လုပ်တယ်ကျွန်တော်ဒီကောင်ကတခြား YouTube လိုပါလို့ဆိုင်ရောအဆင်ပြေလားဒီမှာသူ့ရဲ့ channel လေးပေါ့လေဒါသူ့ရဲ့ channel လေးကျွန်တော်ဒီကနေသူကလည်းဒီလုံးလေးသူပြတဲ့လုံးလေးတွေကိုကြည့်ပြီးတော့လိုက်လုပ်ထားတာပေါ့လေ net ကတော့အရင်ကြီးတော့မကောင်းဘူးဒါပေမဲ့ခုနကလို့ messenger တွေပါတယ်မှာအရေးကြီးတဲ့အချိန်တွေမှာပို့ချင်တာမျိုးပါဆိုလို့ရှိရင်သုံးလို့ရမယ်ကြောက်လို့ရှိရင်ကျွန်တော်တို့ Facebook ပေါ့လေ Facebook ကိုလည်းကျွန်တော်တို့ဒီမှာကျွန်တော်တို့ Facebook ကိုလည်းကျွန်တော်တို့အရင်ကြီးမကောင်းမင်မဲ့ကြည့်လို့ရတဲ့အနေထားတော့
ยามันโอเคที่มาทำให้เนี่ยสุดเลยใช่ไหมพี่ก็ได้ว่าเราก็หาได้เลยบ่เนี่ยไอ้หมาจะนอนต้องแมนจีไหมโนตีจะวิ่งออกมาไหนไหมจะตรงนี้หาสมองจะโนตีจะวิ่งออกมาไหนไหมโอเคนั่นก็ยังงงกองอย่างนะมันจะน่าเชื่อได้ครับก็นำมาเส้นยันหรือแบบแซมปูจีดาโดยยาวเลยตัวโตๆนี่เลยแหละนะสุดยอดจะนอนดีวิดีโอไฟล์นี้มาส่งได้ดีเอาเลยเช่นเราจะนอนยูทูบชาแนลนักคู่กับจีได้เนี่ยนักคู่จีได้เช่นมาเราทำชาแนลมาเต็มที่ถ้าได้ไฟล์นี้ดีกว่าวันนี้เราทำไฟล์นี้ดีกว่าจะนอนได้เช่นมาตัวหากาเช่นเราไม่หอบูทำให้แม่ตัวยูซ่าในเนี่ยประสบการณ์ตัวตั้งแต่การที่คู่ถือไปได้ตัวสีเลยสุดยอดตัวมาซิมันยูซ่าในยอดพิเศษในยอดจอว่าดังยูทูบเลยตัวตั้งแต่ไม่จอว่าดังยูทูบสุดยอดเลยเราจำมันตัวพิถ้าได้เนี่ยต้องมีอะไรบุทำให้กูที่มาสกีมจีวันสต้องดูด้วยอะไรในทาชิเนี่ยทำไมนานาจิโร่ยังไม่กังวลไม่ใช่เรื่องนี้นะมาขึ้นมาในต้องยืนยันสุดเลยเห็นเราด้วยชั้นนี้มาต้องยอมรับอยู่แล้วต้องไหนบ้างสำหรับจะนอนที่นี่ลบยาวต่อเลยลบยาวต่อเลยวิดีโอไฟล์นี้ก็เราจะรับอารมณ์เจ็บเต็มไปหมด